မင်္ဂလာပါအခုကတော့အိမ်ထဲမှာလတွေကိုနှစ်နဲ့လနဲ့ပြောင်းတဲ့နေကိုရှင်းပြပြမှာဖြစ်ပါတယ်။ဥပမာအနေနဲ့ဆိုရင်ကျွန်တော်ဒီ12လဆိုရင်တစ်နှစ်ပေါ့နော်15လဆိုရင်ကျတော့ကျွန်တော်တစ်နှစ်နဲ့3လပေါ့နော်ဒါကိုကျွန်တော် formula အသုံးပြုပြီးတော့တွက်မှာဖြစ်ပါတယ်။အသုံးပြုမဲ့ formula ကတော့ကျွန်တော်ဒီ formula လေးပေါ့နော်။ဟုတ်ပြီတော့တွက်မယ်ဆိုရင်ကျွန်တော်အဖြေလိုချင်တဲ့အကွက်ပေါ့နော်အဖြေလိုချင်တဲ့အကွက်မှာကလစ်တစ်ချက်နှိပ်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ညီမြချင်းပေါ့နော်ညီမြချင်းရေးပြီးသွားပြီဆိုရင်ကျွန်တော် INT ပေါ့နော် INT လို့ရေးလိုက်မယ်ဆိုရင်ကျွန်တော်ဒီအပေါ်မှာစာတဲ့အပြလေးနဲ့ပေါ်လာပါတယ်ဒါလေးကို double click နှိပ်လိုက်ပါ။ Okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီတွက်မဲ့အကွက်ပေါ့နော်တွက်မဲ့အကွက်ကိုကလစ်တစ်ချက်နှိပ်ပါနှိပ်ပြီးသွားရင်ကျွန်တော်အစားပေါ့နော်အိမ်ထဲမှာအစားသင်္ကေတကကျွန်တော်ဒီမြင်းဆောင်လေးပေါ့နော်ပြီးသွားရင်စနစ်နဲ့စားမယ်ပြီးရင် green page ပြီးသွားရင်ကျွန်တော် n နဲ့ဆက်မယ်ပြီးရင်ဒီ over invited close invited ပေါ့နော်ဒါလေးရေးမယ်ပြီးရင် n နဲ့ဆက်မယ် over invited y e a r ရေးရပြီးသွားရင် close invited ပေါ့နော်ပြီးသွားရင်ကျွန်တော် n နဲ့ဆက်မယ်ပြီးသွားရင်ဒီအရှိရအတိုင်းပေါ့နော်အရှိရအတိုင်း over invited close invited ပေါ့နော်နဲ့ဆက်မယ်ပြီးသွားရင်ကျွန်တော်MOD ပေါ့နော် MOD လို့ရေးလိုက်ရင်ကျွန်တော်ဒီမှာဒီအစားတန်းအပြလေးနဲ့ပေါ်လာပါတယ်ဒါလေးကို double click နှိပ်ပါပြီးတော့ကျွန်တော်ဒီ တွက်မဲ့အကွက်ပေါ့နော်တွက်မဲ့အကွက်ကကျွန်တော်ဒီ C3 ပေါ့နော် C3 ကကျွန်တော်ဒီမှာ click နှိပ်လို့မရတော့ဘူးနော်နှိပ်လို့မရတော့ဘူးဆိုရင်ကျွန်တော်ဒီ keyboard ကနေ C3 ပေါ့နော် C3 လို့ရိုက်လိုက်ပါပြီးတော့ရင် comma 12ပေါ့နော်ပြီးရင် green page မယ်ပြီးရင်ကျွန်တော်နဲ့ဆက်မယ်ပြီးတော့ရင် over invited close invited ပေါ့နော်ပြီးတော့ရင်ကျွန်တော်နဲ့ဆက်မယ်ပြီးတော့ရင် over invited MONTH mat နော်ပြီးတော့ရင် close invitedပြီးသားပြီဆိုရင်ကျွန်တော် enter ခေါက်လိုက်ပေါ့ enter ဆိုရင်23လမှာဆိုရင်တစ်နှစ်နဲ့17လရှိတယ်တဲ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီကျန်တဲ့ဟာတွေကြတော့ကျွန်တော်ဒီတွက်ပြီးသား set quest ကိုပဲကျွန်တော်ဆွဲချမှာပေါ့နော်အဲ့တော့ကျွန်တော်ဒီဆွဲချမယ်ဆိုရင်ကျွန်တော်ဒီပုံမှန်တိုင်းဆိုရင်ကျွန်တော်ဒီ mouse ကကျွန်တော်ဒီအပေါင်းအကြီးပေါ်ပါတယ်ဒီ set quest ရဲ့ကျွန်တော်ဒီအောက်တောင်နားလေးမှာကျွန်တော်ဒီ mouse တင်လိုက်မယ်ဆိုရင်အပေါင်းသေးသေးလေးဖြစ်သွားပါတယ်အဲ့ဒီအပေါင်းသေးသေးလေးဖြစ်သွားပြီဆိုရင်ကျွန်တော်ဒီကောင်ကိုဆွဲချလိုက်ဒါဆိုရင်ကျွန်တော်ဒီ15လဆိုတော့တစ်နှစ်နဲ့3လ16လဆိုတော့တစ်နှစ်နဲ့4လ24ကျတော့သူက2နှစ်ပေါ့နော်2နှစ်နဲ့0လဖြစ်သွားမှာပေါ့နော်30ကျတော့2နှစ်နဲ့6လပေါ့နော်ဟုတ်ပြီတော့ကျွန်တော်တွက်မယ်ဆိုရင်ကျွန်တော်ဒီ formula ကိုကျွန်တော်အတိအကျရေးပြပါဒီနေရာမှာတစ်ခုရှိတာကကျွန်တော်ဒီ year တို့ month တို့နေရာမှာတော့တခြားကျွန်တော်ဒီ y year ဆိုရင်ကျွန်တော် y တို့ month ဆိုရင် mm တို့ပေါ့နော်ဒါလေးကျွန်တော်ထပ်ပြီးတော့ပြောင်းပြီးတော့အသုံးပြုလို့ရပါတယ်တခြားကျွန်တော်ဒီ over invited တို့ close invited တို့ကျွန်တော်ဒီ n တို့ပေါ့နော်ဒါတွေကတော့ကျွန်တော်အတိအကျရေးပြရပါမယ်ဒါမှကျွန်တော်အဖြေထွက်မှာပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်